Hi, Chia and BB family meet us with Alube, Mingala Nile Gilibak, ya. Did they out to Bala? Those are TNE and Nile by three lady goats and not TBA Bibamino. Okay, General Louis Tushin Dream, Patro Vene, Dream Biduri, Haratolabno. And on Mandarim of Pankalayare, Brighta Mingo. The book is a thin petta Bidono. A good TBA had a drilly and now ma, the drin a petta bee. ဒီကျွန်မမျိုးဘက်ကဘယ်လိုမျိုးဆွဲချက်တွေနဲ့ဆွဲထားလဲဆိုတော့ကျွန်တော်ကြည့်အောင်ဖြစ်ပါတယ်နော်အဲ့ဒီတဲ့လေးနဲ့ကျွန်တော်စလိုက်မယ်နော်မန္တလေးမြို့မှာထင်းတိုင်းကျဲရံကနေတဲ့စိုးစုကပရိုက်တာမင်းကောင်ရှာဝေကဲဆေးအတင်းဥက္ကရာဥက္ကမောင်တင်အပါဝင်အတင်းသားတချို့ကိုဖမ်းဆီးသွားပြီးငားရဲ့ကြားတဲ့အထိတဲ့အစနာမရသေးဘူးလို့ဒီဆက်သူတွေကပြောပါတယ်ကဲနားရအောင်ကြားနော်အောင်မြေသား
ဝင်ရောက်စီးနင်းပြီးအတင်းဥက္ကရာအပါဝင်အတင်းတဲ့လောက်ပဲနော်ဖမ်းဆီးခေါ်ဆောင်သွားတာပါဖမ်းဆီးခေါ်ဆောင်သွားတဲ့အချိန်ကနေဒီကနေ့အထိသတင်းထုတ်ပြန်တာမရှိသလိုဘယ်ကိုဖမ်းခေါ်သွားတယ်ဆိုတာလည်းမသိရဘဲအဆက်အသွယ်ပြတ်နေတာလည်းဖြစ်ပါတယ်အော်တိုဘားလာရှိရကပြုလုပ်ခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဒုတိယဥက္ကဋ္ဌဒေါက်တာစောမြင့်မောင်ရဲ့နာရီကိုလိုက်ပါပို့ဆောင်မှုကြောင့်အဖမ်းခံရတာလို့မျိုးကန်တချို့ကသုံးသပ်ကြပါတယ်။ဒါအပြင်ပြီးခဲ့တဲ့ရက်ပိုင်းကမန္တလေးမြို့ပြည်သူ့အသင်းတစ်ခုကအသင်းဝင်လူငယ်အမျိုးသားတဦးကို PDF ထောက်ပို့ဆိုတဲ့ဆွဆွဲချက်နဲ့စုံစုကဖမ်းဆီးသွားပြီးတဲ့နောက်အဲ့ဒီလူငယ်နဲ့ဆက်ဆက်သူတွေကိုနောက်ဆက်တွဲဖမ်းဆီးရမှာပြည်သူ့မင်းကောင်အသင်းကအသင်းဝင်တွေကိုဖန်စီခံရတာလို့လေသတင်းတွေထွက်ပေါ်နေတယ်လို့ဒီဆက်သူတချို့ကပြောပါတယ်လက်ရှိမှာစုံစုကဖန်စီထားတဲ့ပရိတ်တာမင်းကောင်အသင်းသားတွေရဲ့ဖုန်းကနေတဆင့်ကြန့်ရှိနေတဲ့အသင်းသားတွေကိုစက်သေးရာတွေလုပ်နေတယ်လို့လေမန္တလေးမြေပြင်ကနေဘောင်းဒီကဖော်ပြပါတယ်ဒါတော့နော်မန္တလေးမှာရှိတဲ့ပရိတ်တာမင်းကောင်လူမှုကိစ္စရေးအဖွဲ့ကိုဘယ်လိုဖန်ခေါ်သွားလဲဆိုတော့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့သူဖန်ခေါ်သွားတဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးဆွဲချက်တွေတင်ထားလဲဆိုတာကိုတိတိကျကျမသိရသေးပေမဲ့ကျွန်တော်မျိုးရက်ွက်ကပါနော်မင်းညာဘယ်လိုထုတ်ဖော်ပြောလဲဆိုတော့ကျွန်တော်ခဏလေးနှာထောင်ကြည့်လာအောင်နော်ဒီလူမှုကွန်ရက်အသင်းရဲ့ဥက္ကဋ္ဌနဲ့သူ့ရဲ့အသင်းသားစုစုပေါင်း6ဦးလောက်6ဦးလို့ကြားတယ်အဲ့6ဦးကိုလူကြိုးတက်ဖို့ဝင်နေကအော်တိုဘာ26ရက်နေ့ကယူတီရဲ့ရောက်ဝတ်တွေနဲ့ဝင်လာပြီးတော့ဇက်ခနဲဆိုဖမ်းသွားတယ်လို့သိရတယ်ဖမ်းသွားတဲ့အတွက်26ရက်နေ့ကဖမ်းသွားတယ်ဒီနေ့30ရက်နေ့မှာတော့တရင်နေချေချေလောက်ထွက်လာတယ်ဘာလို့ဆိုတော့ယူတီရဲ့အသင်းရုပ်ကိုရောက်ဝတ်တွေနဲ့လူတယောက်လာတဖွဲ့ရောက်လာတယ်ရောက်လာပြီးတော့ပရိုကလုံခေါ်ကားဝတ်တင်ခေါ်ဖမ်းသွားတယ်ဒါပဲသိရတယ်ပြီးတော့အဆက်အသွယ်လည်းမရဘူးဘာမှမရဘူးဆိုတော့တရင်နေကသူ့လိုသူ့လိုသူ့လိုထွက်လာပြီးခုနောက်ဆုံးတရင်ကျေလောင်လာတယ်ကျေလောင်တဲ့အခါမန္တလေးကပရိဒဥက္ကဋ္ဌပေါ့နော်နမကြီးပရိဒဥက္ကဋ္ဌနဲ့သူ့အတင်းသားတွေဖမ်းဆီးခံရတယ်ဆိုပြီးတော့အခုသတင်းဌာနကဘောင်းစုံကပုံစံမျိုးစုံနဲ့သူတို့လိုချင်တဲ့ပုံစံ narrative အတိုင်းရေးချင်တာရေးနေတယ်ခုချိန်ထိသူတို့ narrative တွေအကုန်လုံးမှဖမ်းဆီးတဲ့လူတွေမှာကဲရေးချင်တာရေးတာမဟုတ်ဘူးနော်ခုဖမ်းခေါ်ဆောင်တဲ့ဥစ္စာလဲဘာမှမပြောမစွန်းနဲ့အရက်ဝက်နဲ့လာဖမ်းတယ်နော်နောက်ပြီးတော့အခုဒီသူတို့ဖမ်းခံရတဲ့အကြောင်းရင်းကလည်းဘာကြောင့်ဆိုတာတိကျမထုတ်ပြန်သေးဘူးနော်အခုကြမှာသူတို့ထုတ်ပြန်မဲ့ဟာအခြေအနေကျွန်တော်သိအောင်ဖြစ်ပါနော်အားတယ်ဆိုတဲ့ဘက်ကနေကြီးတယ်ဖန်ဆီးရလူတွေမားတယ်ပရိုက်တာသမားကိုတော့ဖန်နေကြည့်ပါလားဆိုတော့ခေါင်းစဉ်နဲ့ရေးတယ်အဲဆိုအဲ့ပရိုက်တာသမားတွေဘာလို့လို့ဖန်တာလဲဆိုတော့ကိုကြတော့ခေါင်းဆောင်ပေါ့နော်ပရိုက်တာမင်းခေါင်းဆိုတော့ပရိုက်တာအဖွဲ့ကသမိုင်းရှိတယ်အစင်လာရှိတယ်ခင်ဗျာဘာကြီးလုတ်ခဲ့တယ်လဲဆိုတော့ဟာကိုနောက်ပိုင်းမှာမကြခင်မှာနောက်ဆက်ကသတင်းထုတ်ပြန်လိမ့်မယ်လို့ကျွန်တော်တို့ကောက်ချက်ချတယ်ဘာလို့သူတို့လုတ်ခဲ့တဲ့လုတ်ရည်ကိုတချို့တွေကတိနေဟိုနောက်ဆက်ကဆိုထောက်ထောက်လိုက်တဖို့လူညွှန်းတဖို့ပဲပေါ့ဗျာလူညွှန်းတဖို့ဝင်နေကစုံစမ်းနေတာကြာခဲ့ပြီလို့သိရတယ်ကိုတော့ခိုင်မာတဲ့အချက်လေးတွေတွေ့လို့အရက်ဝတ်နေလားကုတ်ဆက်ကုတ်ရတဲ့သဘောလို့သိရတယ်ဆိုတော့ပြောရရင်တော့တို့တွေကမြင်းမူတို့မြောင်းတို့စာတာစာတာအောင်တို့အစရှိတဲ့နေရာကပကဖာတွေ PDF တွေနဲ့လည်းဆက်သွယ်ရှိတယ်ပြောရရင်ဗျာပရိုက်တာခေါင်းစဉ်တက်ပြီးတော့ဟိုမှာတက်ပါလားမရှိတာဆေးကူသားဖို့လိုတဲ့လူတို့ PDF တွေကိုခေါ်ဆေးကူပေးတာမျိုးတို့ PDF တွေတို့ဆေးဝါးတွေတည်ပေးလိုက်တာမျိုးစားနိုင်ခိုင်တွေတည်ဖို့ပေးတာမျိုးတို့ပြီးရင် PDF တွေဆိုသတင်းစကားတွေပါတာမျိုးတို့ဒီဘက်ကတက်ကမန္တလေးနန်းနွဲ့နေရာတက်ရရှိတို့နဲ့ရင်းနှီးအောင်ပေါင်းပြီးတော့သတင်းနှိုက်တာမျိုးတို့ပြီးရင်ပြီးခဲ့တဲ့ဟိုဒေသဆန်းတို့ကတော့မန္တလေးမှာဆန္ဒလာပြလို့ရအောင်ပရိုက်တာကားနဲ့ထည့်သေးလာတာမျိုးတို့စသဖြင့်ပေါ့ဗျာလှုပ်လို့ရတယ်လေပရိုက်တာဆိုတဲ့ခေါင်းစဉ်အောက်ကနေတော်တော်များကနေရာပေးကြတယ်ခင်ဗျာပရိုက်တာကဝင်းအောင်ဝင်းအောင်ဝင်းအောင်ကဲလောက်ပါပဲနော်အဲ့တော့ဖန်ခေါ်တဲ့အကြောင်းရင်းကတော့သိကြပါတော့နော်တို့ခေါင်းစဉ်မရှိခေါင်းစဉ်ရှာထားတယ်ဆိုတော့သိကြပါတယ်နော်အဲ့တော့ဒီအသေးချာတာတော့ဒေါက်တာစောမြင့်မောင်ရဲ့နာရီကိုလိုက်ပို့လို့ဖန်ခါရတယ်ဆိုတော့အားလုံးသုံးသပ်ထားပြီးဖြစ်ပါတယ်နော်အခုချိန်မှာတော့ PDF နဲ့ဆက်သွယ်လို့ဘာလို့ဆိုတော့တို့ပုံမှန်နေခေါင်းစဉ်တွေရှောက်တက်နေတာဖြစ်ပါကဲနောက်ထပ် lobby တကောင်ကြော်စိုးရလဲပေါ့နော်ဒီလိုပဲ online မှာပြောင်းလဲပြောင်းစားမဟုတ်ကဟုတ်ကနေရှောက်ပြောနေတာပေါ့နော်အဲ့တော့ဒီလိုမျိုးသူတို့ပြောင်းလဲပြောင်းစားပြောတဲ့ဟာကိုကိုစီကဘယ်လိုအချက်လက်နဲ့ပြန်ပြောလိုက်လဲဆိုကျွန်တော်နားထောင်ကြည့်လာအောင်နော်ဒီကိုကျွဲလို့ခိုင်းနေတာလားဆက်နားထောင်ကျွန်တော်ပြီးသူ့ရဲ့အခုလက်ရှိဒီညကျွန်တော်စော်ခြင်းတဲ့ဟာအဲ့ဒီနောင်ရှုံညွန့်နဲ့ဘုံကျဲတဲ့ဒင်းကိုဒီကောင်ပြောတဲ့ဟာနားထောင်ပြီးကျွန်တော်ပြောပြအဲ့ဒါအမြင်မဖြတ်ရင်မလွယ်ဘူးဒါကြောင့်ကျွန်တော်တို့မျိုးဘော်တွေရောရွာတွေမှာရောအချက်ပြအားပေးတဲ့သူတွေ
အကျမ်းတော့ဝါရကိုလက်ခံတဲ့သူတွေကိုကျွန်တော်တတ်ဆိုင်ရအဖွဲ့တွေကဆွနှုတ်နိုင်ဖို့လုပ်တယ်အဲ့လိုမှမဟုတ်အကျမ်းဘက်ဝါရတွေချိန်ဖောက်မိသွားလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီသတင်းပြန်ဆက်မယ်ပြန်ဆက်မယ်ဆိုရင်လူကျွဲလို့တပ်ဖို့ကမနေတာရပြီပါအဲ့ဒါပြောချောင်းနိုင်မိနစ်40 50ပေါ့ဗျအဲ့ကြားထဲမှာတကြိမ်ပြီးတော့ကျွန်တော်တို့ညာ10နာရီ20နဲ့10နာရီမိနစ်30ကြာမှာတကြိမ်နောက်ချုံမြို့နယ်ဟိုခိုချေးရွာအနီးမှာဒီရှိတဲ့အချင်းဦးစီးဌာနပိုင်အေရီယာထဲမှာရှိတဲ့အဆောက်အဦထဲမှာTNL PDF ဖွင့်နေရဲ့ပညာဆိုတော့အဲ့ဒါအဲ့ဒီပထဝီအနေထားတွေကိုရွတ်ပြနေတယ်ဘာကြောင့်လဲတိတာယုံကြည်မှုရအောင်ဒီနေရာတွေကိုတူတိတယ်ဆိုတော့အရာကိုပြီးသူတွေကိုယုံကြည်မှုပေးတယ်ပြီးလို့ရှိရင်ဒီတည်ရင်ကဘယ်လိုပုံစံဘယ်သူကိုဘုံတဲ့တာဆိုတော့သူလိမ့်လိုက်เนาะနားထောင်ပြီနားထောင်ပြီကျွန်တော်ပြောရင်ဆောက်ဒီဖန်စီကိုင်ကတက်ပေါ်သားတွေကိုသူအကာအကွယ်ယူပြီးတော့အကာအကွယ်ယူပြီးတော့အဲ့မှာသူတို့လက်နက်ခဲရနေထားတယ်ပြီးတော့အဲ့ဒီမှာစစ်တင်တန်းတွေပေးတယ်အဲ့ဒီမှာကျွန်တော်လူသစ်စုဆောင်တဲ့သူတွေလည်းအဲ့ဒီမှာထားတယ်တော့တက်ပေါ်ကမနေ့ကသွက်ချက်လိုက်တာကနံပါတ်1နံပါတ်1နံပါတ်ခဲရတဲ့ကိုကျဲလိုက်လေရောင်းနဲ့ကျဲနားထောင်နော်နံပါတ်1နံပါတ်1လက်နက်ခဲရတဲ့ကိုကျဲတယ်သူပြောတယ်နော်နံပါတ်1ဆက်ပြောတယ်ဒီ TNL PDF ဖွဲ့တယ်နေတဲ့တိသက်အဆောင်တိသက်ဆောင်ကျဲတယ်ကျဲရမှန်တယ်ကျဲခဲ့တယ်သူတို့ပြောသလိုတော့ဒါကျွန်တော်တို့စစ်သုံးဘက်နေထိုင်းနေအောင်တက်ကသွားကျဲရတော့မဟုတ်ဘူးခင်ဗျာကိုလူကိုရက်ကျဲမလားဗျာခင်ဗျာလေကိုလူကိုရှင်းတယ်ဘယ်သူကကျဲမှာလဲဘယ်သူကကျဲမှာလဲလာပြီးခွေသာမင်းကအဲ့ဒါပြချင်တာဓမ္မအမမင်းကပြနော်မနေ့ကအဲ့ဒီတင်တဖက်ကတင်တာဒီမင်းတို့လို့စာရွက်ကန်ပြီးတော့ပေါက်ပန်း40ထိုင်ပြောလာမဟုတ်ဘူးတင်းတစ်ခုကိုတင်တယ်ဆိုတော့ထိုင်ပြီးတော့ပါဇက်ကပြောလို့မရဘူးအဲ့ဒါမှကြည့်ဓမ္မခိတက်ကတင်တဲ့တင်နော်တွေ့ရမလားဓမ္မဟုတ်ကဲ့ကျွန်တော်ပြန်နှောင်းဝင်မဲ့ကြီး၄၁၄ဟာ sorry ဓမ္မနော်ကြည့်ဓမ္မကြည့်လိုက်ပုံတွေနဲ့တွေ့တယ်မလားဓမ္မတင်တဲ့လူပုံတွေပါတယ်ကွာငါ YouTube အကြေချက်မပြဘူးနော်Telegram channel တွေမှာရှိတယ်เนาะဓမ္မကြီးမင်းတို့တင်တဲ့မင်းတို့ဖမ်းမိထားတဲ့စစ်ခွဲတုံပန်းတွေပုံမှန်အစပါတယ်လေကျုပ်ပါထည့်ပြီးတော့ဟုတ်တယ်ဟုတ်တယ်တိတိကျကျပြောတာဓမ္မတော်တဲ့မမဆိုလို့ပေါ့เนาะရုပ်တွေတော့မှလုံးဝမဖြတ်ထားဘူးမဝါတာဘူးအဘိတော့သူရဲ့ဒီဖန်ခံရတဲ့ပုံမှုအစင်ရဲပေါ်စင်လို့ပေါ့နာမည်နဲ့တကွာအရာတို့ပါချပြထားတွေ့ရတယ်เนาะဓမ္မကြီးလိုက်ဓမ္မတင်တဲ့ဟာပုံတွေနဲ့တကွာတွေ့တယ်မလားဓမ္မဘယ်အဆောင်ဓမ္မဘယ်အဆောင်တိတိကျကျဟိုကပြတယ်မင်းတို့စာရွက်ကန်ပြီးတော့ထိုင်ပြီးတော့ပေါက်ပန်းလေးတဲ့ဂျင်းထဲတာမဟုတ်ဘူးတတိတင်နေဆိုတော့အဲ့လိုတက်တိတက်ကာရအကိုအကားနဲ့ပြည်သူချပြအဲ့တော့စာရွက်ကြည့်ပြီးတော့ပေါက်ပန်းလေးတဲ့ပြောတဲ့မင်းတို့စကားကအမှန်လားအဲ့လိုမျိုးပုံနဲ့တကွဒါ Facebook မှာဆိုရင်တွေးထက်တန်ယူပုံတွေလူတွေအလောင်းတွေတိတ်ပြလို့မရတဲ့အတွက် Telegram Channel ဖွင့်ပြီးတော့တော်လိုင်းဘက်ကလူတွေကအဲ့ဒီပေတဲ့ပုံတွေကို Telegram Channel မှာတင်ပြပေးတယ်အဲ့တော့မင်းတို့စာရွက်ထိုင်ကြည့်ပြီးတော့ပေါက်ပန်းလေးတဲ့ထိုင်ပြောတဲ့စကားကမှန်တာလားအဲ့ဒါလို့တက်တီဗီဒီယိုတွေဓာတ်ပုံတွေတကွတိတိကျကျပြတဲ့တင်းကမှန်တာလားထမင်းစားတဲ့လူတိုင်းတိတယ်နော်အဲ့တော့မဖာနဲ့တိလားစစ်တုံ့ပန်းနေဖမ်းထားတဲ့နေရာမှန်တိရဲ့တန်းတွေကိုကျဲချပစ်တာဘာကြောင့်လဲနှုတ်ပိတ်တာမင်းတို့ဇက်တူဒါစားနေတယ်အခုမှမဟုတ်ဘူးမင်းတို့စစ်သားအချင်းချင်းနဲ့မင်းတို့နှုတ်ပိတ်ကပ်ပစ်နေတာတပုံကြီးအဲ့ဒါမပိတ်ရင်မင်းတို့သေဝါးတဲ့စစ်ပွဲအလောင်းတွေမင်းတို့ကောက်ပြီးတချိုပေးလားဟုတ်စေဟုတ်ပြီမင်းကကိုယ်တည်းဝတ်တည်းလို့မြေမကောင်းလို့တကြိုပေးရတဲ့အလောင်းကြီးပုံထက်နေပြီရှင်းလားအဲ့တော့တင်းတစ်ခုတင်းနေဆိုတာအဲ့လိုပေါက်ပန်း40စာရက်ကထိုင်ကြည့်ပြောတိုင်းတင်းမဖြစ်ဘူးတိလားအဲ့ဒါခွေးစကားကိုခွေးလည်းရုံပဲရှင်းလားနော်အဲ့တော့ဂျင်းထက်ဂျင်း EO ကျွဲပြလို့ထဲလို့ရတဲ့ခက်ကအဲ့ဒီအိမ်မှာဂျန်နေခဲ့ပြီကဲနော်အခုဒီကောင်တင်းတင်းနေတာကြည့်နော်ဒီရွာဘုံကျဲတဲ့ဟာကိုတူလေရင်တဲ့တွေ့သူ့ကိုယုံကြည်ဖို့အရင်ရအောင်ဒီဆောက်ပြအဲ့ဒါပါတယ်ပထဝီလမ်းပိုင်းတွေကိုအရင်ပြောပြအပယ်လမ်းဒီအဒီလမ်းပိုင်းတူတိတယ်ဗောတူကုန်တိတယ်ဆိုဟာဒီလိုကတိနေတယ်ဗဲဒါဆိုရင်ဒူခဲမဲ့ရှာရအောင်နော်ခုခဲတူတိတိလို့ပြောတယ်ဆိုတော့ယုံကြည်မှုအရင်ရအောင်တည်ဆောက်လိုက်တာမီဒီယာအဲ့ဒါပညာနော်တွေ့ရမလားပြီးမှပေါ်တင်လိန်ခဲ့တာမလိန်နဲ့မရဘူးဒီနေ့ခေတ်က88ခင်မဟုတ်တော့ဘူးမင်းတို့တွေကခုအမားကိုငါတို့ကဒီဘဝရောက်တာပြည်သူငါတို့ထောက်မခံတာဒီဘာဖြစ်လို့လဲငါတို့ဘယ်နေရာမှားနေလို့လဲဆိုတော့ကိုယ့်ရဲ့အမားကိုကိုမစမ်းစစ်ပဲနဲ့မားနေတဲ့အမားကိုမားတဲ့မားအောင်ဖြစ်တော့တာမင်းတို့အောက်တန်းစားပညာမဲ့ဒီလားနော်တတိယနေ့ကကြည့်ဒီနေ့မင်းတို့စစ်တပ်ကနေစီရီယံဝင်လာတဲ့စစ်သားတွေအကြောင်းတော်လိုင်းဘက်အချမ်းတွေကတတိယတင်ကြတယ်နော်ဒီမှာပြမယ်ဟုတ်ပါခင်ဗျာဟုတ်ကဲ့ကျွန်တော်ပြန်နှောင်းဝင်မဲ့ကြီး4153တို့ညဘုံဘူးအောင်မျိုးတင်ဖြစ်ပါတယ်ခင်ဗျာတွေ့တယ်နော်မင်းတို့စစ်ခွေးတပ်ကဘုံဘူးတွေဥဆောင်ပြီးတော့ဘုံဘူးရဲ့ဘိုကြီးတွေဥဆောင်ပြီးတော့နှစ်ဖွဲ့အန်ယူဂျီထံကိုစီရီယံဝင်တဲ့အကြောင်းကိုတော်လိုင်းအဖက်ကလူတွေဓာတ်ပုံတွေတကွတတင်းရင်တင်းလာပြီးတော့အဲ့လိုဗီဒီယိုဖိုင်နဲ့တကွချပြတယ်တတင်းဆိုတာအဲ့လိုမျိုးပြည်သူချပြတယ်မင်းတို့စစ်ခွေးဘက်ကတင်တဲ့တတင်းမင်းတို့
ပေါက်ပန်း40မီဒီယာတို့အမိခံထားတဲ့မင်းတို့ကောင်းနေတဲ့မပြောနဲ့မြဝတီတို့မြမအတန်လို့တော့အဲ့လိုတက်တေတက်ကရေးကဗီဒီယိုဖိုင်နဲ့ဘဏ္ဍခပြည်သူချပြတယ်ပြောကန်းနာမင်းတို့ကတကက်ဟိုယူမော့ကောင်းတဲ့ကောင်းကြီးတိုင်းပြည်ပေါ်မှာပေါ်တင်တက်ပြီးတော့ပြည်သူကိုပြောင်းလဲနေတာနော်မကြပါဘူးတခုတော့ပြောလိုက်ချင်တယ်မင်းတို့တွေဒီနေဝင်ဝိုင်းဘာလို့မသိဘူးလားနာဘာလို့မသိဘူးထားလဲကျောင်းတရေဖို့ဆက်ပြီးတင်ပါဘူးဒီနေရောက်ဝင်တော့မှာအဲ့မှာတို့လက်နက်ခဲရနေထားတယ်ပြီးတော့အဲ့ဒီမှာကျဲခဲ့သူတို့ပြောတယ်လို့တော့ဒါကျွန်တော်တို့စစ်သုံးပန်းနေထိုင်နေအောင်တက်တာပဲကျရတော့မဟုတ်ဘူးခင်ဗျကိုတူကိုကျဲမလားကြောင်လေကြီးဟမ်ကြောင်လေကြီးစောက်ရှက်မရှိတဲ့ကြောင်လေကြီးမင်းတို့ဟမ်မချက်ဘူးလားဟမ်တတိကြီးကအစ်လေးညာတွေ့တယ်မလားတတိနှစ်ခုတင်တယ်ဆိုတာအဲ့လိုမျိုးလိန်နာမလူနဲ့ပြည်သူ့အစီပြီးသားဟုတ်တယ်ရှင်းတယ်နော်အခုကြည့်စာရွက်တရွက်ချပြီးတော့ဖတ်သွားတဲ့မင်းတင်းနဲ့တပတ်ကဗီဒီယိုဖိုင်တွေဓာတ်ပုံတွေတိတိကျကျချပြတဲ့တင်းဘယ်တင်းကမှန်မလဲကဲဒါတော့ကိုစီးရပြီလို့ဖြစ်ပါเนาะအဲ့တော့ပြောင်းလဲပြန်စကြော်ဆိုးကတော့အဲ့လိုပေါ့เนาะစာရွက်တရက်လေးကင်ဖတ်ပြပြီးတော့လိန်နေတာပေါ့เนาะဒီဘက်မှာတော့တော်လိုင်းဖွင့်မှာတော့အများနဲ့တက်တီတာကပုံဗီဒီယိုအားလုံးအစုံနဲ့တင်ပြတာဖြစ်ပါတယ်เนาะအဲ့တော့သူတို့ဘလောက်ပဲလိန်လိန်သူတို့ရဲ့ဒီစစ်တုံ့ပန်းတွေဘုံကျဲတဲ့ကိစ္စအခုမှပဲဖုတ်ပါအောင်เนาะကဲနောက်ထပ်ဗီဒီယိုတစ်ခုကတော့ဒီသူမွေးထားတဲ့မြောက်တွေပေါ့เนาะသူ့ကိုပြန်ကြိုက်နေပြီเนาะဒီပတ်သက်ဆိုင်တဲ့ထိန်းချုပ်လို့မရတဲ့အခြေအနေမှာရှိတယ်ပောက်ကူရောရဲ့ပောက်ဂရုံးရဲ့ဗီဒီယိုတစ်ချက်လောက်ကြည့်ကြအောင်เนาะတခါလေလေဗီဒီယိုစစ်တီကိုပြောရဲဆိုတာကဦးစင်းကတကယ်အလုံးလုံးရေလုတ်တဲ့သူကိုချီချူတယ်တကယ်အလုံးလုံးမတဲ့ရောင်ဆောင်ရောင်ဆောင်ဆိုပြီးမပြပတ်သက်ပြီးမလုတ်ဆိုင်တော့လုတ်ဆိုင်နိုင်ဦးစင်းကပြောမှာတကယ်နိုင်ငံတော်ရဲ့ချီးမြှင့်တာကိုခံကျင်တယ်နိုင်ငံတော်ရဲ့ဂွန်ပြူတာကိုခံကျင်တယ်လူကြီးတွေရဲ့ချီးမွမ်းတာကိုခံကျင်တယ်လူကြီးတွေရဲ့အတ္တိအမတ်ကိုပြူတာခံကျင်တယ်ဆိုရင်အမှန်တကယ်အတိုင်းပြည်အတွက်အလုံးလုံးပြလိုက်ပါဘယ်သူကအလုံးမလုံးဘူးဘယ်သူကအလုံးလုံးတယ်ဘယ်သူကအရောင်ဆောင်ဆိုတာကိုပြည်သူစစ်တော်တော်များလူကြီးတော်တော်များများလည်းသိတယ်ဗျနော်လူကြီးတော်တော်များများလည်းသိတယ်ဟုတ်တယ်လို့ဖြစ်ပြတဲ့အရာတခုဆိုရင်ဒါဦးစင်းတို့ကဒီပြည်သူ့အထေရပေါ့ဗျပြောပါပုံပုံလေးလေးပြောရလို့ရက်ဖက်ကတော်တော်များများအခုဆိုလို့ရှိရင်ဦးစင်းတို့ဖုံးဆက်ထားတော့မကင်တော့ဘူးပြောရလို့ရှိရင်တော့လူတို့ကဒီချိန်ကရွှေချီးစောင်းခဲ့ပြီဖြစ်စီဘာစောင်းခဲ့ပြီဖြစ်စီနိုင်ငံတို့ဘာလို့ဘာကြီးလို့ကဦးစင်းတို့ view မဆိုင်ဘူးဒီပတ်သက်စာကိုထိကြိုက်လိုက်ဆိုဦးစင်းတို့ကတော့ပြီးတော့လူဦးတယောက်ထိုင်းနဲ့ပတ်သက်စာပုံရိပ်ကြလိုက်ဆိုတော့ဦးစင်းတို့ကပြောမှာဟုတ်ပြီဦးစင်းကအဲ့တော့အမုန်းခံပြီးမှဒကာမတယောက်ွယ်ပစ္စည်းပေါ့ဗျကားတွေယူခံလိုက်ရတယ်နော်သူတို့တွေကဒါပြောရလို့ရှင်တစ်ချိန်အဲ့တကမှဆေးလုတ်ခက်ချင်းလုတ်ခဲ့မယ်မူးယင်လုတ်ချင်းလုတ်ခဲ့မယ်ဒီချိန်မှာသူကောင်းကောင်းနေတယ်အဲ့မှာသူတို့တွေကမူးယင်နဲ့ထောင်ဖန်းတာဖြစ်ချင်းဖြစ်လိုက်မူးယင်နဲ့လုတ်တာလုတ်ချင်းဖြစ်လိုက်မယ်အဲ့မှာကားယူတယ်ဝင်ယူတယ်ဆိုဥစ္စာဗိုလ်ချုပ်တွေတောင်ဥစ္စာတင်ပြပြီးတာဒါနဲ့သူတို့တွေဒီဟာပြောရလို့ရှင်ဥစ္စာတချို့တိုင်းရဲရဲလည်းဥစ္စာတင်ပြလိုက်ပြီးတာနော်ဒါနဲ့ပတ်တယ်ဥစ္စာတော့ over ပေါ့ဗျာကဲတစ်ဖက်ကလည်းအမှုမဖွင့်ခြင်းမူးကျင်တဲ့ဘာညာဆိုတော့ဥစ္စာတော့ဟုတ်ပြီခင်ဗျားတို့အဆန်ပြန်ပေးလိုက်လုတ်ပေးလိုက်နေတယ်အဲ့နဲ့ပဲတချို့ဥစဉ်တော့တစ်ချိန်လုံးကိုဟိုကခင်ခဲ့လို့ဟုတ်လားဒီနေ့ဒီနေ့ကောင်ဖုံးဆက်တယ်သူတို့ဖုံးမကင်ဘူးဖုံးမကင်တော့ဥစဉ်တော့ view မဆိုင်ဘူးလုတ်ဆရာရှိရဆက်လုတော့မှာသူကကိုတစ်ချိန်ကဘာကောင်းကြီးပဲဖြစ်ဘာလူမျိုးမျိုးချင်းခင်နာတက္ကနာယင်းနီးရယင်းနီးရတက္ကနာသူကကိုဘာကောင်းဖြစ်ဖြစ်သိုးဖြစ်ဖြစ်လူမိုက်ဖြစ်ဖြစ်တခိုးဖြစ်ဖြစ်ဂျဘိုးဖြစ်ဖြစ်ဓမြဖြစ်ဖြစ်တန်းနိုင်လို့သူကကိုသေလောက်အောင်ချမ်းသာပဲလို့သိတန်းနိုင်လို့သူကကိုတန်းနိုင်လို့ဘဒူနဲ့ပဲပိုင်ပိုင်ဘယ်ရဲကြုံနဲ့ပိုင်ပိုင်ဘဒူနဲ့ပဲပိုင်ပိုင်အမှန်တရားဆိုပုံကတော့လုံးဝ view မဆိုင်ဘူးဆိုရတယ်ပောက်ကရောနော်ပြောင်းလင်းပြောင်းစားလျှောက်ပြောတယ်နော်အဲ့တော့ဘာဖြစ်လို့ပါသူ့ရဲ့ဇိုးတွေကသူ့ကိုပြန်ပြီးတော့ခံကြနေတဲ့အခြေအနေမှာရှိပါတယ်နော်ပောက်ကရောကနတ်သက်ကဆိုရအာနာထိန်ပြီးမှပောက်ကရောပေါ်လာတာမဟုတ်ဘူးတော်လဲဘောပောက်ကလို့တယ်ပောက်ကရောဒီ23နှစ်ကလေးကလူသားလောကကိုဖြတ်တန်းလာတယ်ပောက်ကရောရဲ့မိခင်ကြောင့်ဒီဘယ်ရလာခဲ့ရလဲအရင်လေးလားအဲ့တော့တရားပြောပြီးမကြီးခွဲနေနော်သေလို့ရှိရင်လည်းအမှန်တရားပြောပြီးပဲသေသွားမယ်သေပြီးရင်ဦးစင်းတို့ဂျန်နီကန်တုတ်တန်ကြီးမှာကဲနော်တေးသေးဖို့စကားကြောင်စပြောနေပြီဆိုတော့မကြခင်တော့ရှော့ရမယ့်အခြေအနေမှာရှိပါနော်ပေါက်ကရုံလဲအဲ့တော့အများနဲ့ပြောင်းလဲပြောင်းစားလုပ်ပြီးတော့ဖုံးရင်းတင်ကန်းဝစ်ပြီးတော့နော်ဒီလူတက်ဖို့အများနဲ့အားပေးနေတဲ့ချမ်းဖက်ဂရုံဖြစ်ပါနော်ဟုတ်ကဲ့ကျွန်တော်နောက်ထပ်နားထောင်ပါတော့ဒေါက်တာနေဆိုးမောင်နဲ့ပတ်သက်ပြီးတော့ပါနော်ဒီဘယ်လိုမျိုးလူလဲသူကဘယ်လိုမျိုးလူလဲသူ့သားသမီးတွေဒီနေရှိတွေ့အောင်တော့ဘယ်လိုမျိုးသူတို့ရဲ့စီးပွားရေးတွေကဝိသမလောဘနဲ့ကင်းစင်ရဲ့လားပေါ့နော်အဲမြမပြမဆိုရင်ဒီခရိုနီတွေကဘယ်လိုမျိုးအဆင့်တန်းမှာရှိလဲဆိုတော့ပြပြထားတယ်ဒီဥသိမ့်မြတ်ဘီလိုတစ်ချက်လောက်ကြည့်အောင်နော်ဒေါက်တာနေဆုမောင်ရဲ့ပိုက်ဆိုင်မှုတွေကိုစမ်းစစ်ကြည့်တဲ့အခါမှာရွှေတွင်းငွေတွင်းတက်ထုတွင်းတွေတွင်းကုန်ထုတ်ကုန်လိုင်စင်တွေကြီးကြီးမားမားလုတ်ပိုင်ခွင့်ရပိုင်ခွင့်တွေရယူထားတာမျိုးမတွေ့ရပါဘူးကျွန်တော်ရဲ့စုံစမ်းမှုမပြည့်စုံတာတော့လကောင်းသူကအနေထိုင်တိုးတိတ်လို့သတင်းသမားတွေတိတိချာချာမသိကြတာတော့လကောင်းဖြစ်ခဲ့မယ်ဆိုလို့ရှိရင်တိသူတွေကဝေဖန်ထောက်ပြကြဖို့ပန်ကြပါတယ်သူစနီးကြည်ကြည်ရွှေကအဲ့ဒါမျိုးတွေနဲ့မကင်းပါဘူး။ဒါပေမဲ့သူစနီးနဲ့သူကကွာလိုက်ပေါင်းလိုက်ဖြစ်နေပြီးတော့တစည်းပွားစီလို့ဆိုကြတဲ့အတွက်သူစနီးပိုင်ဆိုင်မှုကိုသူနဲ့မဆိုင်ဘူးလို့ပဲဆိုကြပါကြပါဗျာ။
ဆက်အနာရှင်အတိုင်းဝိုင်းနေမှာဒါမျိုးတွေဟာပြည့်ရခက်ပေမဲ့မဆိုင်ဘူးလို့ပဲအခုလောလောဆယ်မှာသူ့ဘက်ကနေပြီးတော့ပိတ်အတွက်ကြည့်ကြအောင်ပါဒါပေမဲ့နေရွှေသွေးအောင်နဲ့သူနဲ့ကတော့ပါပါပါနေရွှေသွေးအောင်ရဲ့ပိုက်ဆိုင်မှုအကြောင်းကိုလည်းနည်းနည်းကြည့်ကြအောင်ပါနေရွှေသွေးအောင်ရဲ့ပိုက်ဆိုင်မှုတွေကိုကြည့်ရင်နေရွှေသွေးအောင်ဟာဘာမျိုးဘို့သူဆေးအုပ်စုဝင်ထိတ်သီးစင်းဝင်နေတာကိုတွေ့နိုင်ပါတယ်ဒေါက်တာနေဆုမောင်ကသူဟာခရိုနီမဟုတ်ဘူးတိုက်ပြည်တန်ဇာတာတွေစီးပွားရေးတွေဘာမှယူထားတာမရှိဘူးလို့ပြောပေမဲ့နေရွှေသွေးအောင်ယူထားတာတွေကတော့တိုက်ပြည်ပြည်သူရှိနေပါတယ်ဟုတ်တယ်စက်သုံးစီတိုးလောင်းဖြန့်ဖြူးခွင့်ဆိုတဲ့အထူးခွင့်ရေးကိုရထားကြတဲ့ကုမ္ပဏီတွေထဲမှာမြက်မြတံမွန်ကုမ္ပဏီဖူးကုမ္ပဏီကမ်ဘောဇာဗန် Max မြန်မာအေဒင်ကုမ္ပဏီတို့ပါဝင်ကြပါတယ်မြက်မြတံမွန်ကုမ္ပဏီဟာနေရွှေသွေးအောင်ရဲ့ပိုက်ဆိုင်မှုတွေအများပြပါဝင်တဲ့ကုမ္ပဏီပါထုကုမ္ပဏီဥတီစားကဗိုလ်ချုပ်ရွှေမန်းသာအောင်တမန်းနဲ့အတူစက်သုံးစီလုပ်ငန်းလုပ်ပါတယ်။ကျန်တဲ့လူတွေလည်းစစ်ဗိုလ်ချုပ်ကြီးတွေနဲ့ပတ်သက်လို့အဲ့ဒါလိုအခွင့်အရေးမျိုးတွေကိုရထားကြတာပါ။ကမ်ဘောဇာဆိုလို့ရှိရင်ဗိုလ်ချုပ်မောင်ကြီးနဲ့ပတ်သက်လို့အေဒင်ဥချစ်ခိုင်ဆိုရင်ဗိုလ်ချုပ်တန်းရွှေနဲ့ပတ်သက်လို့မက်စ်မြန်မာဥဇော်ဇော်ဆိုရင်ဗိုလ်ချုပ်တန်းရွှေတို့တင်အောင်မြင့်ဦးတို့နဲ့ပတ်သက်လို့စတဲ့ဖြစ်စစ်ကောင်းဆောင်တွေနဲ့ပတ်သက်ရင်းနှီးမှုတွေရယူပြီးတော့အထူးအခွင့်အရေးရယူထားသူတွေပို့လို့ခရိုနီလို့ခေါ်တာပါ။အဲ့ဒါလိုလုပ်ရမျိုးဟာကိုတိုင်းပြည်ရဲ့ဘန်နာကိုအလွဲသုံးစားလုပ်တာပါ။ဒီနေ့အပြင်ပြောရရင်တိုင်းပြည်ရဲ့တန်ဇာတာတိုင်းပြည်ရဲ့ဘန်နာတိုင်းပြည်ရဲ့လုတ်ပိုင်ခွင့်တွေကိုခိုးတာပါပဲဟုတ်တယ်ဒါအပြင်မှာနေရွှေသွေးအောင်ဟာဝိမုံရွှေယူကိုအတေအဓမ္မခိုးပြစ်ပြီးတော့ချုပ်နှောင်ထားတဲ့ဆိုတာမျိုးတရားမျိုးရဲ့သားတေဇာစောဦးနဲ့ဝင်းကြီးဦးစိုးတာရဲ့သားအောင်စိုးတာတို့ရဲ့ Seven Corners Cafe ကိုဖျက်ဆီးခဲ့တယ်ဆိုတာမျိုးလို့နာမည်စိုးနဲ့ကြော်ကြားတဲ့သတင်းတွေအဖြစ်အပျက်တွေလည်းရှိခဲ့ပူပါတယ်စင်ကာပူက Lamborghini Club မှာအဖွဲ့ဝင်ဖြစ်တယ်လို့လည်းဆိုကြပါတယ်ဘိုးချုပ်တန်းရွှေနဲ့နေရွှေသွေးအောင်တို့ညီဖိုးဟာManchester United အသင်းကိုဒေါ်လာ1ဘီလီယံပေးပြီးတော့ဝယ်ယူဖို့တစ်ချိန်ကကြိုးစားခဲ့ဘူးလို့ဆိုတဲ့အတွက်အားလုံးမှတ်မိကြအောင်မယ်ထင်ပါတယ်။ဒီတော့နေရွှေသွေးအောင်ဟာပြည်သူရန်သူစေအောင်စုထိတ်သီးစင်းဝင်တယောက်ဆိုတာသိကြပါတယ်။တားရဲ့စီးပွားဟာဖေနဲ့မဆိုင်ဘူးဆိုရင်တော့ဒေါက်တာနေဆုမောင်ဟာသူ့သားခရိုနီရဲ့ပြစ်မှုတွေနဲ့လွတ်ကင်းနေနိုင်ပါတယ်။ဒါပေမဲ့ဗမာပြည်မှာကဆက်အာနာရှင်လောကမှာပိုက်ဆိုင်မှုတွေကိုတားနာမည်နဲ့လှုပ်ထားတာတွေတမက်နာမည်နဲ့လှုပ်ထားတာတွေချွေးမနာမည်နဲ့လှုပ်ထားတာတွေဟုတ်တယ်တငယ်ချင်းနာမည်နဲ့လှုပ်ထားတာတွေရောက်ဖာနာမည်နဲ့လှုပ်ထားတာတွေလိုမျိုးလက်ခွက်တွေကစုံနေတဲ့အတွက်ကြောင့်နေရွှေသွေးအောင်ရဲ့ခရိုနီစီးပွားရေးတွေဟာဒေါက်တာနေဆိုးမောင်နဲ့ပတ်သက်မှုရှိမရှိကိုတိတိကျကျပြောဖို့ခက်နေပါတယ်တရားဝင်စုံစမ်းစစ်ဆေးခွင့်ရမှသာသိနိုင်မှာပါဒီတော့အချုပ်အားဖြင့်ပြောရမယ်ဆိုလို့ရှိရင်လူတစ်ယောက်ကိုချစ်လို့မုန်းလို့သူ့ရဲ့အပြောဆိုကိုကြိုက်လို့ပရာဟိတဆောင်ရွက်မှုတွေကိုလေးစားလို့ဆိုပြီးတော့သူ့ကိုပြည်သူမိတ်ဆွေပြည်သူရန်သူခွဲခြားလို့မရပါဘူးသူ့ရဲ့လို့ရသူ့ရဲ့အတွေ့အကြုံသူ့ရဲ့ပိုက်ဆိုင်မှုတွေကိုကြည့်ရပါတယ်အဲ့ဒါလိုကြည့်လိုက်တဲ့အခါမှာဒေါက်တာနေဆိုးမောင်ဟာဗိုလ်ချုပ်မင်းအောင်လှိုင်နဲ့စစ်ကောင်စီကိုဝေဖန်ထောက်ပြသူတယောက်ဖြစ်ပေမဲ့စစ်အုပ်စုအတွေ့အခေါ်ရှိပြီးတော့စစ်အုပ်စုဆက်ရှင်သန်စေလိုသူတယောက်ဖြစ်ပါတယ်ဦးရထွက်တော့ပါပဲဒါပေမဲ့သူ့ပိုက်ဆိုင်မှုဟာနေရွှေသွေးအောင်နဲ့ကြည်ကြည်ရွှေတို့ရဲ့ပိုက်ဆိုင်မှုနဲ့ဆက်ဆက်သလားမဆက်ဆက်သလားဆိုတာကိုတိတိကျကျမသိရသေးပါဘူးအကယ်၍မပတ်သက်ဘူးသူမပိုင်ဘူးဆိုလို့ရှိရင်သူဟာစေအုပ်စုကိုလိုလားသူစေအုပ်စုဘက်ကလူတယောက်ဖြစ်ပေမဲ့ပြည်သူရဲ့အထူးကရန်သူပြည်သူရဲ့တန်ဆာတာကိုခိုးယူသူစေအုပ်စုထိတ်သီးတယောက်တော့မဟုတ်ဘူးလို့ဆိုရမှာပါအကယ်၍အဲ့ပိုက်ဆိုင်မှုတွေဟာသူနဲ့ပတ်သက်တယ်ဆိုရင်တော့သူဟာလည်းပြည်သူရန်သူတယောက်ပါပဲအတန်ကောင်းထွက်နေလို့လည်းတိတ်ပြီးတော့အထင်မကြီးကြပါနဲ့သူရောက်ခမကိုမုန်းတာနဲ့လည်းအပြစ်တွေအားလုံးကိုသူ့ပေါ်ပုံချတာမျိုးတွေမလုပ်ကြပါနဲ့အချက်လက်တွေကိုကြည့်ကြပါအချက်လက်တွေဟာစကားပြောတတ်ကြပါလိမ့်ခင်ဗျာ။ကဲဒါတော့ဥသိမ်းမြေဗီဒီယိုဖြစ်ပါတယ်နော်။အဲ့တော့ဒေါက်တာနေဆိုးမောင်ကဒီ post တင်လို့ဖန်ခံလိုက်ရပါတော့နော်။နောက်ပြီးတော့ဒီ online အစမှာလည်းပါဝင်ခဲ့တာကျွန်တော်တို့အားလုံးသိပြီးသားဖြစ်ပါတယ်နော်။အဲ့တော့ဘလိုပဲဖြစ်ဖြစ်ပါတော့သူ့ရဲ့ပိုင်ဆိုင်မှုတွေသူ့ရဲ့တားရဲ့လုပ်ပုံကိုင်ပုံတွေပေါ့နော်။သူတို့ပိုင်ဆိုင်မှုတွေကြည့်ပြီးတော့ဆုံးဖြတ်ရမှာဖြစ်တယ်ပေါ့နော်။အဲ့တော့ဒေါက်တာနေဆိုးမောင်ကဘလိုမျိုးလူစားလဲဆိုတာကိုလည်းကျွန်တော် channel မှာရှိတဲ့သူတွေ comment တွေရေးပေးခဲ့ပါအောင်နော်။ဟုတ်ကဲ့ဒီ level တစ်ဖြက်သတင်းဗီဒီယိုလေးကဒီလောက်ပဲဖြစ်ပါတယ်နော်။အစားဆုံးကြည့်ပေးသူရောက်စတဲ့2ပဲကျေးဇူးတင်ပါတယ်။ညကျမှကျွန်တော်တို့သတင်းစုံသတင်းကောင်းနဲ့ပြန်ပြီးတွေ့ကြမယ်နော်။